ပထုပ်ကိုကြော်နီးလျော့ပေါင်းနီးလျော့ပြောပြမယ်နော်ခေါ်ပြီးတော့နှုတ်နှုတ်ဆင်းပြီးထဲ့မယ်မုံမြင့်ဖြူကိုအရွက်ကြီးပဲနှုတ်နှုတ်ဆင်းပြီးတော့ထဲ့မယ်ဥနီကိုလည်းနှုတ်နှုတ်ဆင်းပြီးတော့ထဲ့မယ်ပကလုံးကြီးကြီးတစ်ခုမှာစားရဲတကြားရဲရှက်ကြဲရဲထဲ့မယ်ခုနခီးထားတဲ့ဟင်းသင်းဟင်းဝတ်တွေအကုန်ထည့်ပြီးတော့နယ်ပြီးတော့15မိနစ်အတွက်အုပ်ထားမယ်နော်ရေစိမ်ပြီးသားရှိတာခီမုံနှုတ်နှုတ်ဆင်းမယ်မုံရင်းဖြူရဲ့အရိုးတွေကိုနှုတ်နှုတ်ဆင်းမယ်တက်တော်နီနဲ့တက်တော်ဖြူကိုနှုတ်နှုတ်ဆင်းမယ်တက်တော်မိတ်ခမများများကိုမထူမပားဖြတ်မယ်ငရုတ်သီးအနီလေးကိုနှုတ်နှုတ်ဆင်းထားမယ်စီကနေငယ်ပူပြီးတော့တက်တော်ဖြူကိုစီတက်မယ်ကျက်သွန်ဖြူရွှေရောင်တန်းလာပြီဆိုရင်ကျက်သွန်နီကိုထည့်မယ်ငရုတ်သီးခွဲချမ်းအနှဲငယ်ကိုထည့်မယ်ငရုတ်သီးအစိမ့်မုံထည့်မယ်နှက်စာမှွေပြီးတော့ပဲငံပြားရဲ့အကြီးရဲ့အနှဲငယ်ထည့်မယ်အနောက်ရည်ထည့်မယ်ငရုတ်သီး sauce ကိုထည့်မယ်ရှက်လကိုင်းအနှဲငယ်ထည့်မယ်နှက်စာမှွေပြီးတော့ငရုတ်သီးအနီဖြတ်ထားတာတွေကိုထည့်မယ်ကလောင်းထဲမှာလှည့်ပြီးတော့နှမ်းစီကိုထည့်မယ်။ sauce ချက်ထားတဲ့အိုးချင်းရဲ့အနှဲငယ်ထည့်မယ်။တက်သွန်ဘိတ်ကိုထည့်မယ်။ဒါဆိုရင်ရပါပြီ။ဒီအနှဲငယ်နဲ့ shiitake မှုန်နဲ့မုံရင်းဖြူရိုးကိုကြော်မယ်။စားအနှဲငယ်ထည့်မယ်။ဟင်းသီးဟင်းဝတ်နဲ့ထားတာထည့်ရ။အရေတွေညှစ်ထုတ်ပြီးတော့ပကံလုံးကြီးကြီးတစ်ခုမှထည့်မယ်။ပဲရရားကိုချစ်ပြီးတော့ခြေမယ်ပဲပြားအပြုတ်ကိုအသုံးပြုမယ်ဆိုရင်တော့ပိုကောင်းပါတယ်နော်မှုနဲ့မုံရင်းဖြူကြော်ထားတာကိုရောထည့်မယ်စားထည့်မယ်ငရုတ်ကောင်းမှုန့်ထည့်မယ်တကြားထည့်မယ်ကော်မှုန့်ထည့်မယ်ချက်သွန်ဘိတ်ကိုထည့်မယ်နှမ်းစီကိုထည့်မယ်အားလုံးကိုနှက်ဆက်အောင်မှွေလိုက်မယ်နော်ဒါဆိုရင်အစာတုပ်ဖို့ ready ဖြစ်ပါပြီ ready made ပလာလေးတွေဝယ်ပြီးတော့ဒီလိုမိုးမရှိရင်လည်းကို့ဘာကိုလက်နဲ့လှုပ်လို့ရပါတယ်ပလာကိုဂျုံမှုန့်နဲ့အိမ်မှနေပြီးတော့လည်းလှုပ်လို့ရပါတယ်เนาะစီနှဲငယ်ထည့်ပြီးတော့ဖတ်ထုတ်တွေကိုกินမယ်တစ်ဖက်ကျက်သွားလို့ရှိရင်နောက်တစ်ဖက်ကိုလှန်ပေးမယ်အထက်ကအစာတွေတေချာလေးကျက်သွားအောင်ရေအနှဲငယ်ထည့်ပြီးတော့ဖုံးအောင်မယ်ပြီးသွားရင်ထုတ်လို့ရပါပြီเนาะပေါင်းမယ်ဆိုရင်တော့ပေါင်းစင်ထဲမှာကော်ပီရွက်လေးတွေထည့်မယ်အခုက ready လုပ်ထားတဲ့ဖတ်ထုတ်တွေကိုထည့်ပြီးတော့အဖုံးအုပ်ပြီးတော့ခဏလောက်တည်ထားရင်ရပါပြီ။ဒါဆိုရင်အရန်ကိုအရသာရှိတဲ့ဖတ်ထုတ်ကြောင့်လည်းဖတ်ထုတ်ပေါင်းကို sauce လေးထည့်ပြီးသုံးဆောင်လို့ရပါပြီနော်။ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။အားလုံးပဲကိုကျမ်းမာစိတ်ချမ်းသာပြီးကောင်းကျိုးလွန်ရေးဆန္ဒလေးတစ်လုံးတစ်ဝါပြည့်ဝကြပါစေ။ဗီဒီယိုလေးကိုသဘောကျတယ်ဆိုရင် like and share လုပ်ပြီး comment လေးတွေပေးဖို့မမေ့ပါနဲ့နော်။